ကိုရီးယားအရေးနဲ့ပတ်သက်ပြီးမိမိအနေနဲ့ရှီဂျင်းဖင်ကိုဖိအားပေးမယ်ဆိုပြီးဂျိုးဘိုင်ဒန်ကခရီးပြုပြောပါတယ်။အင်ဒိုနီးရှားနိုင်ငံဘာလီကျွန်းမှာလာမယ့်သတင်းပတ်မှာပြုလုပ်မယ် G20 အစည်းအဝေးမှာတရုတ်သမ္မတရှီနဲ့ပထမဆုံးအကြိမ်မျက်နှာချင်းဆိုင်တွေ့ဆုံဆွေးနွေးမှုပြုလုပ်ချိန်မှာမြောက်ကိုရီးယားအရေးနဲ့ဆက်လင်းပြီးဖိအားပေးပြန်စောမယ်လို့နိုဝင်ဘာ12ရက်နေ့မှာအာရှကိုရောက်လာတဲ့အမေရိကန်သမ္မတဂျိုးဘိုင်ဒန်ကပြောပါတယ်။ဘိုင်ဒန်ဟာနိုဝင်ဘာ14ရက်နေ့မှာရှီနဲ့တွေ့ဆုံမယ်ဆွေးနွေးပွဲမတိုင်မီရှီတော်အာရှခေါင်းဆောင်တွေနဲ့အစည်းအဝေးပြုလုပ်ဖို့ဖန်နွမ်းပင်ကိုရောက်ရှိခဲ့တာပါ။မြောက်ကိုရီးယားရဲ့ဒုံးကျည်စမ်းသပ်မှုနဲ့တတိယအကြိမ်မြောက်နျူကလ িয়ার ဆန်သက်ပွဲရှိတဲ့အခြေအနေကြောင့်စိုးရိမ်မှုတွေမြင့်တက်ခဲ့ပြီးစူပါပါဝါနှစ်နိုင်ငံခေါင်းဆောင်တွေတွေ့ဆုံမှာဖြစ်ပါတယ် G20 အစည်းအဝေးရဲ့ဘေးဆွဲတွေ့ဆုံမှုမှာဘိုင်ဒန်ကမြောက်ကိုရီးယားအကြီးဆုံးမဟာမိတ်ဖြစ်တဲ့တရုတ်ကိုမြောက်ကိုရီးယားရဲ့အဆိုအဝါဆုံးအပြုမူတွေကိုထိန်းချုပ်ခံတဲ့ရမှာခိုင်မာတဲ့ခန်းကဏ္ဍကပါဝင်ဆောင်ရွက်ရလိမ့်မယ်လို့ပြောကြားမှာဖြစ်ကြောင်းအမေရိကန်မျိုးသားလုံခြုံရေးကြံပေးဂျိတ်ဆူလီဗန်ကပြောပါတယ်ဒါအပြင်မြောက်ကိုရီးယားရဲ့ဒုံးကျည်နဲ့နျူကလ িয়ার စီမံကိန်းဟာခုပုံစံအတိုင်းဆက်လက်လုပ်ဆောင်နေမယ်ဆိုရင်ဒါဟာဒေတာတွင်းအမေရိကန်ရဲ့စစ်ရေးနဲ့လုံခြုံရေးတည်ရှိမှုကိုအထက်မှန်တိုးမြှင့်မယ်သဘောဖြစ်တယ်လို့ဘိုင်ဒန်ကဆိုပါတယ်။ဘိုင်ဒန်ဟာတရုတ်ကိုတောင်းဆိုမှုတွေပြုလုပ်လိမ့်မှာမဟုတ်ပေမဲ့သူ့ရဲ့သဘောထားကိုပြောမယ်လို့ဆိုပါတယ်။မြောက်ကိုရီးယားဟာအမေရိကန်တောင်ကိုရီးယားနဲ့ဂျပန်တို့အတွက်သာချိန်ချောက်မှုမဟုတ်ပဲဒေတာတစ်ခုလုံးရဲ့တည်ငြိမ်မှုငြိမ်းချမ်းမှုအတွက်လည်းချိန်ချောက်မှုဖြစ်တယ်လို့ဂျိတ်ဆူလီဗန်ကပြောပါတယ်။တရုတ်အနေနဲ့မြောက်ကိုရီးယားပေါ်ဖိအားတိုးမြှင့်ဖို့စံနှုန်းရှိမရှိသတင်းထောက်တွေကမေးမြန်းရမှာဂျိတ်ဆူလီဗန်ကတရုတ်အနေနဲ့မြောက်ကိုရီးယားပေါ်ဖိအားတိုးမြှင့်ရမယ်လို့ဖြေကြားခဲ့ပါတယ်။မြည်တော့ပင်ဆိုတဲ့မြောက်ကိုရီးယားဟာ၎င်းရဲ့ဒုံးကျည်စွမ်းဆောင်ရည်ကိုလှိမ်မြန်စွာတိုးမြှင့်နေမှုနဲ့အတူလက်ရှိအနေထားမှာစည်ရေးဆိုင်ရာအခြေအနေပေါ်မှာဆိုးဝါးလာတယ်လို့ဂျိတ်ဆူလီဗန်ကဆိုပါတယ်။ဘိုင်ဒန်နဲ့ရှီဟာပြီးခဲ့တဲ့22လတွင်တယ်လီဖုန်းနဲ့အကြိမ်မောများစွာဆက်သွယ်ခဲ့ပေမဲ့ကိုဗစ်ကပ်ဘေးကြောင့်ရှီဟာပြည်ပခီးစင်နဲ့ရှောင်လွဲလို့ဘိုင်ဒန်နဲ့မတွေ့ခဲ့ပါဘူး။ဒါကြောင့်နိုဝင်ဘာ14ရက်နေ့မှာသူတို့နှစ်ဦးတွေ့ဆုံမှုဟာဘိုင်ဒန်အတွက်အမေရိကန်သမ္မတအဖြစ်ရှီနဲ့ပထမဆုံးအကြိမ်တွေ့မှာပါ။